င်္ဂလာပါရှင် Greepy Good Japan Company ရဲ့ပြည်ချဆွလိုက်ပါတယ်ညီမတော့ Greepy Good Japan Company ရဲ့ exhibition တပါဟုတ်ကဲ့အခုကြည့်ပြီးတက်ဆက်ပေးချင်တာကတော့ကြည့်ပြီးတော့ရဲ့ဒီရှင်မိုတီဖျားတမိုင်းကျောင်းနဲ့တဆက်တက်ဖြစ်နေတဲ့အယူပြောက်ဖျားတမိုင်းကျောင်းပဲဖြစ်ပါတယ်ရှင်အဲ့ယူပြောက်ဖျားတမိုင်းကျောင်းကိုကြည့်ပြီးတော့လေ့လာချက်ရပါတော့ဒီဗီဒီယိုကလစ်လေးအတူတူကြည့်ရအောင်ရှင်ဘုကျွန်တော်ရှင်မိုတီဖျားနဲ့မနီမဝင်းမှာရှိတဲ့အယူပြောက်ဖျားကြီးကိုရရှိနေပါတယ်ဒီဖျားရဲ့တမိုင်းကျောင်းကိုကျွန်တော်တို့လေ့လာကြည့်ကြအောင်ခင်ဗျာဧဝဘီရင်မင်းခေါင်ရဲ့သားတော်မௌတတုခဏဝရရှင်မௌတိမင်းသည်မိထွေးတော်ရဲ့လှုပ်ကြံမှုဖြင့်ယူတော့စေတဲ့မိုးစိမ့်ခတ်ထားသောရေကိုတောက်သုံးမိသည့်ဖြင့်ယူတော့ခဲ့ရပါလေ။ဘီရင်ကြီးအားတဖက်သက်မေတ္တာသက်ဝင်ချစ်ကြိုက်နေသောမေစောပညာရှင်ဘီရင်ကြီးယူတော့နေကြောင်းတည်င်းကိုကြားရတဲ့အခါသူမသည်အယူပြောက်စေသောဈေးကိုဖော်ဆက်လျက်တန်တုသေလတောင်ရှင်မောတောင်မှယူတော်နေသောမင်းတရားသည်မိမိဘူးဆာရှင်အမှန်စင်စစ်ဖြစ်ခဲ့ပါကဘီရင်မင်းတရားခံခံစားနေရသောအယူပြောက်ကင်းပါစေတည်းဟုသစ္စာအဋ္ဌံပြုလျက်ပေလေထဲ၌ဂေါ်ကြောက်စေအိုးမျောလေသည်ဘောကြောက်စီဦးသည်ပင်လေပြင်းအောင်နင်းမြုပ်ခြင်းမရှိပဲပင်လေပြင်းအပေါ်လေသစင်းပမာပေါ်လျေရှင်မုံတီချောင်းယခုပေါက်တိုင်းချောင်းကိုရောက်လာလေသည်အဲ့စေဦးထဲမှာရှိတဲ့ရေကိုဘင်းမင်းများကပေါက်လိုက်တော်အခါမှာဘင်းမင်းများခံစားနေရတဲ့အယူဝေဒနာကြောက်ကင်းခဲ့ရလေပါလေ ဟုတ်ကဲ့အခုဆိုလို့ရှိရင်ဒီအယူပြောက်ဖျားကြီးရဲ့တမိုင်းကြောင်းကိုလည်းသိရှိပြီးဆိုတော့အားလုံးပဲစိတ်ဝင်စားသွားလိမ့်မယ်လို့ကြည့်ပြထင်ပါတယ်ဟုတ်ကဲ့ဒါကြောင့်မို့လို့ဒီရှင်မုတ်တိဖျားကိုလာဖူးမြော်ရင်းနဲ့လည်းဒီအယူပြောက်ဖျားကြီးပေါ့နော်ရှင်မုတ်တိရဲ့အနောက်ဘက်မှာရှိတဲ့အယူပြောက်ဖျားကြီးကိုတဆက်တည်းဖူးမြော်သွားလို့ရပါတယ်ရှင်။နောက်ရက်တွေမှာလည်းကြည်ပြီး Greepy Good Japan Company ကနေပြီးတော့စိတ်ဝင်စားဖွယ်ကောင်းတဲ့ဘုသူတတွေပေးမယ်ဘယ်လိုသတင်းချက်တွေသိပေးမယ်ဆိုတာကိုစောင့်မျှော်အားပေးရင်းနဲ့ကြည်ပြီး Greepy YouTube, Greepy Facebook Page, Greepy Website, Greepy Instagram တို့ကို Like and Follow လုပ်ဖို့လည်းမမေ့နဲ့တော့အားလုံးကျေးဇူးတင်ပါတယ်ရှင်။